လမ်းသွားရင်ရုတ်တရက်မွေနဲ့အထိတ်တိုက်တွေးခဲ့ဘာလို့ပါမလဲအိမ်နီးနားလမ်းဘေးမှာဒါမှမဟုတ်တောထဲမှာပဲဖြစ်ရုတ်တရက်မွေတကောင်နဲ့မျက်နှာချင်းဆိုင်တွေးလိုက်ရပြီဆိုရင်ဘယ်လိုလောက်ရမှမထီပဲထိတ်လန့်သွားတတ်ရပါတယ်အဓိကရေးကြည့်တာကမထိတ်လန့်ကိုနဲ့မပြေးဖို့ပါပဲမွေအများစုဟာလူကိုအလွဲတကူကြိုက်လေမရှိပါဘူးသူတို့ကမလွဲမရှောင်တော့အခြေအနေမှာပဲကိုကာကွယ်ဖို့အတွက်ကြိုက်တာပါတန်ကသူတို့ကိုအန်ဒီရမပြူသေးသူတို့ကလည်းတန့်ကိုအန်ဒီရမပြီးတတ်ကြပါဘူးဒါကြောင့်မွေကိုမြင်လိုက်ပြီဆိုရင်ချက်ချင်းရက်လိုက်ပါနောက်ကိုဖြည်းဖြည်းချင်းပြန်ဆုပ်ပါမပြေးပါနဲ့နောက်တစ်ခုကမွေကိုအနီးကပ်မကြည့်ပါနဲ့တချို့မွေကအနီးကပ်ကြည့်တာကိုတောင်ချင်းချောက်တယ်လို့ယူဆတတ်လို့အကိုက်ခံရနိုင်ပါလေမွေအမျိုးအစားတရဖို့ထက်ကိုအတွက်ဘေးကင်းဖို့ကပိုအရေးကြီးပါတယ်ဒါကြောင့်ရုပ်တရက်မွေကိုမြင်ရင်မပြေးပါနဲ့အဲ့လိုဆိုမွေဟာသူ့လမ်းသူဆက်သွားမှာပါအကေ၍မွေကတင်းစီတဲ့လာနေတာမဟုတ်ဘူးဆိုရင်အလန်တကြားဘာမှမလုပ်ပါနဲ့ပြေးတာမျိုးလုပ်ပြီးမွေကိုရှောင်လိုက်မှသာသူ့ကိုအန်ဒီပေးဖို့လုပ်တယ်ထင်ပြီးကိုက်နိုင်ရရှိပါတယ်အဲဒါကြောင့်ဖြည်းဖြည်းချင်းပဲလမ်းလျှောက်ပြီးနောက်ကိုဖင်းဆုပ်ပါအနည်းဆုံးမွေနဲ့6ပေလောက်အကွာဝီထိကိုဖင်းဆုပ်ပါနောက်ထပ်မွေကိုမြင်ရင်လုံးဝမလုတ်တဲ့အရာတစ်ခုကတော့မွေကိုရိုက်ဖို့ဒါမှမဟုတ်အနီးကတပ်ပုံရိုက်ဖို့ကြိုးစားတာပါဒုံးနဲ့ရိုက်တာကြောက်ခဲနဲ့ပစ်တာစတဲ့တိုက်ခိုက်မှုတွေကမွေကိုပိုးပြီးထိုက်လန့်စေပြီးပြန်လဲတိုက်ခိုက်လာအောင်ထုံးအားပြလိုက်တယ်လို့ပါပဲ။ကြောင်းပိတ်ဖမ်းတယ်လို့လုံးမိရင်မွေဟာကိုရဲမှုလာနိုင်ပါတယ်။နောက်ပြီးမွေကိုဘယ်တော့မှဖမ်းဖို့မကြိုးစားပါနဲ့။အစိတ်ရှိသည်ဖြစ်စေမရှိသည်ဖြစ်စေအတွေးအကြုံမရှိပဲအရေးဆုံးပြီးမွေကိုဖမ်းတာမျိုးမလုပ်မိဖို့ကအရေးကြီးပါတယ်။အနှင်းချုပ်ပြောရမယ်ဆိုရင်လမ်းသွားရင်ရုတ်တရက်မွေနဲ့ထိတ်တိုက်တွေးခဲ့ရင်ချက်ချင်းရက်လိုက်ပါအလံတကြားမပြေးပါနဲ့ဖြည်းဖြည်းချင်းနောက်ကိုဆုပ်ပြီးအကွာအဝေးတစ်ခုထိရောက်အောင်သွားပါမွေကိုမတိုက်ခိုက်ပါနဲ့သူ့ဘာသာသူသွားခွင့်ပြုလိုက်ပါဒီအချက်တွေကိုမှတ်သားထားမယ်ဆိုရင်မွေနဲ့တွေ့တဲ့အခါအနေနဲ့ကင်းကင်းနဲ့ရှောင်စားနိုင်မှာဖြစ်ပါတယ်ပြီးတော့အမြဲတမ်းကောင်းဝန်းကျင်ကိုတတိထားပြီးလမ်းလျှောက်ဖို့လည်းမမေ့ပါနဲ့မွေကိုတန်းနေမိရင်တော့ခုနပြောတဲ့အရာတွေကိုဘာမှလှုပ်ချိန်မရလိုက်ပဲအကြိုက်ခံရနိုင်ရရှိပါတယ်